လူသားတွေလောက်နီးနီးကိုညံကောင်းတဲ့မြောင်များတိတ်ပန်နီးအရတော့ကျွန်တော်တို့လူသားတွေဟာမြောက်တွေကနေစင်းသက်လာတယ်လို့ဆိုကြပါတယ်မြောက်ကနေစင်းသက်လာပြီးအမွှေးမြေနေနေပါသွားကပုံမကောင်းမွန်တဲ့ညံရင်ခန္ဓာကိုယ်ဖွဲ့စည်းပုံနဲ့တဖြည်းဖြည်းစင်ကဲတိုးတက်လာကလူရဲလို့ဖြစ်တည်လာကြပါတယ်တိတ်ပန်ပညာရှင်တွေကတွက်ဆခံမှန်းကြပါတယ်ဒီရဲ့ချက်ကိုထောက်ဆခြင်းအပြင်မြောက်တွေဟာလူတွေလောက်နီးနီးညံကောင်းကြတယ်ဆိုတာအတော်လေးကိုသိကြစေတဲ့အချက်ပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမှာကတော့ကင်မရာနဲ့ရိုက်ကူးမိခဲ့တဲ့ညံအကောင်းဆုံးမြောက်တွေအကြောင်းပဲဖြစ်ပါတယ်ဗီဒီယိုလေးကိုမစတင်ခင်ပါကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားပေးဖို့မမေ့ပါနဲ့အကျွေးလဲဆက်ကိုတုံးနေတဲ့မြောက်မြောက်နဲ့အကျွေးစီလဲဆက်ဆိုတာလားလားမှမတတ်ဆိုင်ပေမဲ့ဒီမြောက်တွက်ကတော့အဲ့ဒီလိုမဟုတ်ခဲ့ပါဘူးဒီအကျွေးစီလဲဆက်မှာအကျွေးစီတစ်စီထည့်လိုက်မယ်ဆိုရင်သူလူချင်းနဲ့မဟုတ်ဒါမှမဟုတ်အေးအေးတမျိုးမျိုးရမယ်ဆိုတာသူကောင်းကောင်းကြီးကိုသဘောပေါက်ပြီးဘယ်လိုမျိုးအသုံးပြုရတယ်ဆိုတာကောင်းကောင်းကြီးနားလည်နေပါတယ်တင်မြင်တွေ့ရတဲ့အတိုင်းလူတစ်ယောက်ကသူ့ကိုအကျွေးစီတစ်စီပေးလိုက်တဲ့အချိန်မှာတော့သူဟာပျော်ပျော်ရွှင်ရွှင်နဲ့ယူသွားခဲ့ပြီးအကျွေးစီလဲဆက်မှာသူတောက်ချင်တဲ့အေးအေးကိုရွေးချယ်ပြီးတော့တောက်သုံးနေတာမြင်တွေ့ရမှာပဲဖြစ်ပါတယ်သူကိုယ်တိုင်အဖုံးမဖွင့်နိုင်တဲ့ကင်မရာမန်ကိုပါအဖုံးဖွင့်ခန်းလိုက်တာကိုကျွန်တော်တို့ရဲ့ဗီဒီယိုမှာတွေ့ရမှာပဲဖြစ်ပါတယ်ဒီတက်ပုံလေးမှာပါတဲ့မြောက်ကတော့ပေးရင်ပေးမပေးရင်ဓမြတိုက်ပဲလို့ယူဆထားတဲ့ပုံပါပဲမြောက်ကြီးဟာဈေးဝယ်စင်တာမှာဈေးဝယ်ထွက်လာတဲ့လူတွေကပစ္စည်းတွေကိုလူယူနေတာမြင်တွေ့ရမှာဖြစ်ပါတယ်သူဟာဈေးဝယ်သူတွေအနာကိုဖြည်းဖြည်းချင်းချင်းကပ်လာပြီးဈေးဝယ်လာသူတွေမသိလိုက်ခင်ပါပဲသူမရဲ့ချင်းတွေကအသေးရွက်တွေကိုနိုင်ပြီးနေပြီဖြစ်ပါတယ်ဒါကတော့မြောက်ကလေးရဲ့စားလောင်မှုကိုဖြည့်ရှင်းတဲ့ပုံစံပဲဖြစ်ပြီးတော့ဒီလိုမြောက်မျိုးကိုတော့တလိဆန်ကဲဆယ်ရဲ့အဖွဲ့တွေကလာရောက်ကဲဆယ်ပေးတင်ပါတယ်ကုန်ပစ္စည်းဖလှယ်ရေးကိုနားလေတဲ့မြောက်ကြီးမြောက်တရာအတော်လေးကိုလဲလဲဝဲဝဲရှိပြီးတင်ပိုင်းတဲ့အဖိုးတန်ပစ္စည်းတစ်ခုခုကိုသူတို့ရှိမှထုံမပြမိပါစေနဲ့ထုတ်ပြမိရင်တော့နောက်ဆက်တွဲတွေကတင့်ကိုအကြက်ရိုက်စေမှာပါဒီဗီဒီယိုလေးကိုတေးသေးချာချာကြည့်မယ်ဆိုရင်တော့သူဟာခရီးသွားရဲ့လက်ထဲကဖုန်းကိုယူကဖွက်ထားခဲ့ပြီးခရီးသွားကသူ့ကိုမော်တခုကြွေးမှသာခရီးသွားရဲ့ဖုန်းကိုပြန်လဲပေးအပ်ခဲ့ပါတယ်ဖုန်းရဲ့တန်ဖိုးကဘလောက်ရှိမလဲဆိုတာဒီမြောက်ကမသိပေမဲ့တစ်ခုပေးရင်တစ်ခုပြန်ရမယ်ဆိုတဲ့သဘောတရားကိုတော့ကောင်းကောင်းကြီးနားလည်တဲ့ပုံပါအခန်းဝင်ဆောင်မှုကျွန်တော်တို့ဟာငငယ်ကစားချင်တာတစ်ခုခုရှိရင်မိဘတွေကိုလက်ညှိုးထိုးပူစားလေးရှိပြီးမိဘတွေကလည်းကျွန်တော်တို့စားချင်တာတွေလိုချင်တာတွေကိုဝယ်ပေးလေရှိကြပါတယ်ဒီမြောက်ကလေးကလည်းဒီလိုမျိုးပါပဲသူဟာသူ့စီကိုလာရောက်လဲပတ်တဲ့ဧည့်သည်တွေမုတ်ထဲလာတဲ့အိတ်ထဲကနေအချိုရည်တပူးကိုတွေ့ခဲ့ပြီးတော့အချိုရည်ပူးကိုလက်ညှိုးထိုးကသူ့ကိုတိုက်ဖို့အတွက်ပူဇာနေခဲ့ပါတယ်မြောက်ကလေးကိုကြည့်ပြီးတနာပုံရသွားတဲ့ဧည့်သည်ကလည်းသူ့ဝယ်လာတဲ့အချိုရည်ကိုအပေါက်သေးသေးလေးကနေတစင်မြောက်ကိုတိုက်ခဲ့ပါတယ်တကယ်ကိုကြည်နူးဖို့ကောင်းတဲ့မြင်ကွင်းပါပဲခွေးထိန်နေတဲ့မြောက်ဒါကတော့ဒီနေ့ဗီဒီယိုထဲမှာကြည်နူးဖို့အကောင်းဆုံးတင်မယုံကြည်နိုင်ဆုံးဗီဒီယိုတစ်ခုပဲဖြစ်မှာပါလူတယောက်နီးနီးအသိဉာဏ်ရှိတဲ့ခွေးတွေကိုခွေးတွေလောက်နီးနီးအသိဉာဏ်ရှိတဲ့မြောက်တစ်ကောင်ကထိန်းချောင်းသွားတာပဲဖြစ်ပါတယ်အကယ်၍သင်ဟာခွေးကောမြောက်ရောချစ်တယ်ဆိုရင်နှစ်ယောက်လုံးကိုမွေးပြီးအချင်းချင်းပြန်ထိန်းခိုင်းလို့ရနေပါပြီဒီဗီဒီယိုလေးထဲမှာတော့အင်ကြီးတွေဝစ်စုံပြည့်ဝစ်စင်ထားတဲ့မြောက်တစ်ကောင်ကထိန်းချောင်းနေပြီးရေကန်ကိုဖျက်လျှောက်နေတာတွေ့ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုမှာတော့မြောက်ကလေးဟာခုံကျော်သွားခဲ့ပေမဲ့ခွေးကလိုက်မခုံပဲပေကက်ကက်လုံနေခဲ့တာကြောင့်မြောက်ကလေးကအတင်းဆွဲမှခွေးလေးဟာလိုက်ပြီးတော့ခုံသွားတာမြင်တွေ့ရမှာပဲဖြစ်ပါလိမ့် Facebook သုံးတက်တဲ့မြောက်ဒီမြောက်ကတော့ညံအကောင်းလုံသွားပြီးကိုပိုင်အကောင့်တွေနဲ့ social media ကိုအသုံးပြုနေတဲ့မြောက်တစ်ကောင်ပဲဖြစ်ပါလိမ့်ဒီချမ်ပန်စီဟာသူ့ရဲ့ကိုပိုင် Instagram account ကိုသူ့ဖုန်းနဲ့သူသုံးနေတာတွေ့ရမှာဖြစ်ပြီးတော့အေးအေးလူလူပဲဒလိတ်ဆန်ဗီဒီယိုတွေကိုထိုင်ကြည့်နေခဲ့တာပဲဖြစ်ပါလိမ့်ဒါပြင်ဗီဒီယိုတွေကိုကြည့်နေရင်လည်းသူသဘောမကျတဲ့ဗီဒီယိုတက်လာတဲ့အခါမျိုးမှာသူဟာဗီဒီယိုကိုကြော်ပြစ်လိုက်တဲ့အထိကိုလှုပ်တက်တဲ့မြောက်တကောင်ပါဈေးရောက်နေတဲ့မြောက်ဒီမြောက်လေးကတော့ဈေးရောက်ရတာဝါသနာပါလို့လားတခင်ဖြစ်သူခိုင်းစေမှုကြောင့်လားတော့မသိရပေမဲ့သူ့အလုပ်ကိုသူပျော်ပျော်ကြီးလုပ်နေတာမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့အရှိတောင်အာရှနိုင်ငံတွေထဲကတနိုင်ငံဖြစ်ပြီးတစ်သီးဆိုင်တစ်ဆိုင်မှာမြောက်ကလေးဟာတခင်ဖြစ်သူကိုကူညီပြီးတော့ဈေးရောက်နေတာတွေ့ရမှာပဲဖြစ်ပါတယ်ဒါပြင်မြောက်ဟာတကောင်တည်းမဟုတ်ပဲနှစ်ကောင်တောင်ကူပြီးရောင်းချပေးနေတာကြောင့်တခင်ဖြစ်သူအတွက်အတော်လေးကိုအကူအညီရမှာအသေးကြပါဆိုင်ကယ်နဲ့လူမိုက်လှုပ်တဲ့မြောက်ဒီမြောက်ကတော့တခင်ဖြစ်သူရဲ့အားကိုးနဲ့တူကလေးစည်းဆိုင်ကယ်အသေးလေးနဲ့လူမိုက်လှုပ်နေတာတွေ့ရမှာပဲဖြစ်ပါတယ်ဆိုင်ကယ်အသေးလေးကိုစတိုင်ကြကြမောင်းနေရင်းနဲ့လူအများပြားကိုဖျော်ဖြေမှုပြုလုပ်နေတဲ့မြောက်လေးဖြစ်ပါတယ်တင်မြင်တွေ့ရတဲ့အတိုင်းပါပဲ
လူပုံစံမျက်နှာဖုံးတက်စဉ်ကလူတယောက်လိုဟန်ဆောင်ပြီးဆိုင်ကယ်ကိုအထာကြကြနဲ့မောင်းနှင်ပြပါတယ်။တခါတည်းမှာဆိုရင်တော့ဆိုင်ကယ်မှောက်ချင်အောင်ဆောင်တက်တဲ့အတော်လေးကိုမူယာမာယာများတဲ့မြောက်ကလေးပဲဖြစ်ပါတယ်။စက်ကက်မြောက်လေးတစ်ကောင်ဖြစ်ပြီးလူတော်တော်များများကလည်းသူ့ရဲ့ပြကွက်တွေကိုသဘောကျကြပါတယ်။ကျွန်တော်တို့လည်းဒီလိုမြောက်ကိုအပြင်းမာတွေးရရင်သဘောမကျပဲနေနိုင်မှာမဟုတ်တာအသေးကြပါ။ဒါအပြင်ပွဲပြီးဆုံးခံနည်းမှာလည်းပရိသတ်တွေကိုဂါရဝပြုပြီးနှုတ်ဆက်တတ်ပါသေးတယ်။ပဒင်းပေါက်ကိုဖွင့်ဖို့ကြိုးစားနေတဲ့မြောက်မြောက်ဝများစုဟာတလိပ်ဆန်ယုံမှာနေနေကြတာဖြစ်တဲ့အတွက်ကြောင့်အချင်းအကြာကြီးလောင်အိမ်ထဲမှာနေနေကြတာပြင်းဖို့ကောင်းမှအသေးကြပါမြောက်တွေရဲ့အချင်းတော်တော်များများကလူတွေလာကြည့်တာကိုအချင်းလုံးခံစားနေကြတာကြောင့်စိတ်ညစ်မှအမှန်ပါပဲဒီလိုမျိုးပြင်းကြီးတဲ့ဒဏ်ကိုမခံနိုင်တဲ့မြောက်တကောင်ဟာအစာစားနေရင်းနဲ့ပိတ်ထားတဲ့ပဒင်းပေါက်ကိုဖွင့်ဖို့အတွက်ကြိုးစားခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့လည်းလောင်အိမ်ထဲကထွက်ပြေးဖို့ကြိုးစားခဲ့တာမဟုတ်ပဲနဲ့လာရောက်လဲပတ်သူတွေစီကနေအစာတောင်းဖို့အတွက်ကြိုးစားခဲ့တာပဲဖြစ်ပါတယ်။ပလင်းဖုံးကိုကြိုးစားဖွင့်နေတဲ့မြောက်ဒါကတော့တိတ်ပန်စမ်းသက်ချက်တစ်ခုဖြစ်ပြီးတော့မြောက်တွေကိုအခန်းတစ်ခုထဲမှာထည့်ထားပြီးတော့ဒီအခန်းထဲကဗဟေထိတွေကိုဖြည့်ရှင်းနိုင်ပြီးဆိုမှအခန်းတစ်ခါကပွင့်လာပြီးအခန်းထဲကလွန်မြောက်ခွင့်ရမှာဖြစ်ပါတယ်။ဒီပလင်းအဖုံးကိုဘလို့မှဖွင့်လို့မရအောင်လှုပ်ထားပြီးတော့အလယ်မှာအပေါက်တစ်ပေါက်ဖောက်ထားပေးပါတယ်။ဒီအပေါက်ကနေပလင်းထဲကမုတ်တွေကိုတဆင့်တစ်ဖက်ချမ်းကမြောက်စီကိုပေးရမှာဖြစ်ပြီးတော့ပလင်းကိုလုံးဝဖွင့်လို့ရမှာမဟုတ်ပါဘူး။မြောက်တွေဟာအံ့ဩဖို့ကောင်းစွာနဲ့ဒီနီနဲ့ကိုမြ мян ဆန်းဆန်းပဲရှာတွေ့သွားပြီးတော့တစ်ဖက်ကအဖို့ကိုမုတ်တွေမျှဝေပေးလိုက်ပါတယ်။အတော်လေးကိုအံ့ဩဖို့ကောင်းတဲ့ညံရီမြင့်မြောက်တွေဖြစ်ပါတယ်။အဝိရှော်နေရတဲ့မြောက်ဒီမြောက်ကတော့ဟူမန်တွေဆိုပြီးညီနေမှာတေးကြပါလူပေါင်းမှလို့လူတွေနဲ့အတူတူအဝိရှော်နေရတဲ့မြောက်တစ်ကောင်ပဲဖြစ်ပါတယ်။ဒီဗီဒီယိုကတော့တရုတ်နိုင်ငံကဖြစ်ပြီးမြောက်တကောင်ကအဝိရှော်နေတာမြင်တွေ့နိုင်ပါတယ်လူသားတွေလိုပဲစနစ်တကျနဲ့တေးသေးချာချာအဝိရှော်နေတာဖြစ်ပြီးတော့သူ့ဝိဖို့အတွက်အဝိတွေသူ့လျှော်နေတာလားသူ့အိမ်ကလူတွေအဝိတွေကိုလျှော်ပေးနေတာလားဆိုတာသူ့ကိုယ်တိုင်ပဲသိမှာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ပါအားကိုလို့ရတဲ့မြောက်လေးတကောင်ဆိုတာအသေးကြပါဒန်စီနေတဲ့မြောက်မြောက်တွေကဒန်စီတယ်ဆိုတာအထူးဆက်မဟုတ်ပေမဲ့ဒီမြောက်အတွက်ထူးဆန်းတဲ့အချက်ကတော့သူ့စီးမဲ့ဒန်းကိုအဝိစာကိုတုံးပြီးသူ့ကိုယ်တိုင်စေနေတာပဲဖြစ်ပါတယ်တင်တွေ့မြင်ရတဲ့အတိုင်းပါပဲတန်းတွေမှာတွဲကက်ပြီးအဝိစကိုအသုံးပြုကလူတယောက်တိုင်းကိုစီးမဲ့အဝိဒန်းကိုကိုဟာကိုခိုင်မြင်အောင်တက်စင်နေတာတွေ့ရမှာဖြစ်ပါတယ်မြောက်တွေဒီလိုလုံနိုင်တယ်ဆိုတော့ကျွန်တော်တကယ်မသိခဲ့ပါဘူးဒေချာအောင်တော့ရန်ကုန်တလေးဆန်ယုံကမြောက်ယုံမှာတရက်လောက်တော့သွားဆက်စုကြည့်မိမှာအမှန်ပါပဲအဖုံးဖွင့်တဲ့နေရာမှာဆရာကြတဲ့မြောက်တချို့အဖုံးတွေဟာဖွင့်ရအလွန်ပဲခက်ပြီးအဝိခံပြီးဖွင့်လာတော့မှဖွင့်လို့မရတဲ့အနေထားမျိုးတွေရှိပါတယ်ဒီလိုအချိန်မှာဘလို့လောက်ရမမှန်မသိပဲတိုင်ပတ်နေတဲ့သူတွေအတွက်ဒီမြောက်ကိုဆရာတင်လိုက်ဖို့အကြံပေးခြင်းပါလေ။သူဟာလက်ထဲကိုအေးအေးတပလင်းရောက်လာခဲ့ပြီးဖွင့်တော့ဖို့လုပ်ခဲ့ပေမဲ့ဘလို့မှဖွင့်မရတာကြောင့်ညံသုံးပြီးဖွင့်ရခက်တဲ့ပလင်းအဖုံးကိုဖွင့်ပြခဲ့ပါတယ်။ခရီးသွားတဦးဟာအစမှာတော့သူ့ကိုငပြောသီးနှလုံးပေးလိုက်တဲ့အခါမှာတော့အလီအမြန်ပဲစားလိုက်ပြီးတိတ်မကြခဲ့မှာပဲ။ခရီးသွားကအေးအေးတပလင်းကိုပေးခဲ့ပါတယ်။အေးအေးပလင်းကိုကြိုးစားပြီးဖွင့်ခဲ့ပေမဲ့ဖွင့်ရခက်ခဲတာကြောင့်တန်တိုင်ကိုအသုံးပြုပြီးတာတာရာရာဖွင့်ပြသွားခဲ့ပါတယ်အတော်လေးကိုဆရာကြတဲ့အကွက်ပါအုံသီးခူးတဲ့မြောက်မြောက်တွေဟာအလွန်ပဲအစားမဲ့အစော့မဲ့တဲ့တတဝါလေးတွေဆိုတာကျွန်တော်မပြောလေတင်းတို့သတိထားမိကြမှာပါမြောက်တော်တော်များများကိုကြုံဘူးပေမဲ့အုံသီးရောက်တဲ့သူကမွေးထားပြီးတော့အုံသီးတက်ခူးတဲ့မြောက်ကိုတော့ဒါကျွန်တော်ပထမဆုံးမြင်ဘူးတာပါမြောက်ကလေးဟာအုံပင်ပေါ်ကိုလှင်လင်းမြန်မြန်ပဲပြေးတက်သွားကအုံသီးတွေကိုတလုံးမီတလုံးခူးနေခဲ့ပါတယ်ဒီလိုမျိုးအုံသီးခူးတက်ဖို့အတွက်သူ့ကိုတင်ထားတာပဲဖြစ်စေတဘာဝတိုင်းတက်တာပဲဖြစ်စေအုံသီးတွေကိုဒီလိုမြ мян ဆန်းဆန်းခူးနိုင်အုံပင်မြ мян တက်နိုင်နေဆိုတာချီးကျူးစရာကောင်းနေပါပြီဒါတွေမှာကပဲဒီမြောက်ကလေးဟာလှေတဲ့ဆင်းနဲ့ရေထဲမှာမျောနေတဲ့အုံသီးတွေကိုဆဲတဲ့နေရာမှာလေအကူအညီပေးနိုင်ပါသေးတယ်ဗဟေထိတွေကိုအပြည့်ညှိနေတဲ့မြောက်ဒီဗီဒီယိုလေးထဲမှာဘူးလေးတစ်ခုထဲမှာတော့တစ်ဆေတွေကိုထည့်ထားပြီးတော့အပေါက်သေးသေးလေးတွေဖောက်ပေးထားပါတယ်ပြီးတော့မြောက်တွေကြားတဲ့ကိုထည့်ပေးလိုက်ပြီးမြောက်တွေဟာဒီဘူးကိုဘာလို့ရမလဲဆိုတာကင်မရာနဲ့စေဝင်ရစားစောင့်ကြည့်နေကြပါတယ်။ဖောက်ပေးထားတဲ့အပေါက်တွေဟာတီးငယ်တာကြောင့်လက်နဲ့နှိုက်စားဖို့ဆိုတာမဖြစ်နိုင်ပါဘူး။ဒီအချိန်မှာမြောက်တွေကတေကိုင်းသေးသေးလေးကိုအသုံးပြုပြီးတစ်ဆေတွေကိုအပေါက်နားကိုရအောင်လုပ်ကရှာနဲ့ယူပြီးစားတောက်ပြပါတယ်။အတော်လေးကိုအထင်ကြီးစရာပါ။ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရန်နာခွင့်ပြုပါ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။